ตัวเนี่ยเนาะเนี่ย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 เนี่
ကျောင်းတဲ့အားနဲ့ပတ်သက်အကျိုက်ဆုံးအဲ့ဒါမျိုးအရင်ကြိုက်တယ်အာတင်တာတော့ဘာလို့ကြားရလဲဒီဘက်ခင်မှာဆိုတော့လေဘာမှတော့အရင်ထွေထွေမှုရှိပါကိုယ့်ကိုယ်ဆက်စတဒီလုပ်တဲ့နီးလန်းလိုမျိုးပါပဲအဲ့တင်တာကြအပိုင်းကိုယ့်ကိုတယောက်တည်းကျောင်းပြီးရောတယောက်တည်းနေမယ်တယောက်တည်းကိုယ့်ကိုလုပ်မယ်ဆိုတဲ့အခြေအရအဲ့လိုတော့လောက်ကြာသွားတာမျိုးလို့ရောင်းရောင်းနဲ့အဲ့လိုတော့လောက်ကြာသွ
a young focus of critic session is here. Critic session is a little but ji pya pwae ma nwe lo khu lou ni exhibition bi ye lou ni artist talk ti lo bae critic session alu twa alu a raw ma ko wa ko bak ka concept ka pa mai nai nai shi ma alu ha myo to khu thi ya ma ya ma ho sa mwe ma alu da di a chang ya ko le ko wa de gei the the win le la tha chang le pya de u ma ma u ma nwe so yin nwe ya a yan trace san ni bak ko a yan twa ye lu myo bo no da mae conservation ne patat de animal conservation ne patat de ha myo ko lou chin de so bi yo ma animal conservation ပဲ ဟာ မှာ ဘယ်လို ဖြစ် နေ ရ လဲ အခု ဟာ ဘယ် ပြဿနာ ဘယ် လို ဟာ မျိုး လဲ ဘယ် အကောင် တွေ က endangered species ဖြစ် နေ ရ လဲ အဲ့ လို မျိုး အသေး စိတ် ပေါ့ နော် ဒီ ဟာ တော့ အရင် basic ကြပါသေး တယ် အဲ့ topic တွေ က ဒီ တော့ အသေး စိတ် တစ်တည်း ဝင်ဝင် သွား သွားပြီးတော့ မှ အကုန်လုံး လေ့လာ လေ့လာပြီးတော့မှ ပြန်လုပ် အဲ့ လို မျိုး အဲ့ လို မဟုတ် ဘဲ ਨੇ ဟို အဲ့ လို ကြီး အပေါ်ရံမဲ့ သွားလုပ်လို့ မရဘူး ပေါ့ နော် အဲ့ကြောင့်ဆင်းတော်စဉ်းစားမိရင် ຫນွေတို့ ရဲ့ ask ကဟိုအောက်ကိုတင်မိရတယ်လေဘ ഹു တုတတိုးအောင်ပဲလုပ်ပေးနေသလားကိုထင်ရတယ်။ခါကြရင်အဲ့လို topic တစ်ခုခုကိုကို issue တစ်ခုခုကိုယူလိုက်လို့ရှိရင်ကိုကတိမရရဆိုတော့လေအရင်စာဖတ်အရင်လေ့လာလူတွေနဲ့စကားလိုက်ပြောအဲ့ feedback ထိဆင်းပြီးတော့တော့လုပ်ကြည့်အဲ့လိုမျိုးတွေလုပ်ပြီးတော့မှပဲလုပ်ဖြစ်တာများ as စစကြံစလို့ရှိရင်တော့ငါ serial swim ဟဲ့ဆိုပြီးလုပ်လိုက်တာမျိုးတော့မဟုတ်ဘူး။ဒီတိုင်းမဲ့ຫນွေရလေຫນွေကຫນွေမှာပြဿနာရှိရင်ຫນွေအဲ့လိုဒီအမြင်နေကြအရာတွေကိုပြင်းတဲ့ဟာမျိုးပေါ့နော်ဟိုလူတိုင်းမြင်ရတာကိုပြင်းတယ်ဆိုတဲ့ဟာဖြစ်လာတဲ့တစ်ချိန်ရှိဘာလို့လဲဆိုတော့တယောက်တည်းနေရာကြာသွားလားမသိအဲ့တော့ဟိုအပြင်ကိုကြည့်လိုက်ရင်လည်းလူတွေပဲမြင်နေရတဲ့နေရာမျိုးမှာနေမိတယ်အဲ့ဒါနဲ့အဲ့ဒီလူတွေကိုအိမ်နီးနားချင်းနေရဲ့မနဲ့တိုင်းအိမ်ရှိရဖြတ်သွားနေကြចောင်းသူတွေပါအရှိရဲ့အဲသူတို့လေးတွေဟိုကောင်းလေးတက်လိုက်ဒီကောင်းလေးတက်လိုက်နဲ့နည်းနည်းနေတာထိုင်တာရှိဆိုတော့အဲ့ပျော်စရာကောင်းနေဆိုပြီးတော့အဲ့ဒါနေဆောက်လို့ကြည့်ဆောက်လို့ကြည့်ရတကယ်တော့အဲ့လိုကြီးဟိုရင်း serious တော့ဘူးအစည်းအဝေးတော့မရှိဘူးဒါပဲနောက်ပိုင်းကျတော့အဲ့လိုဆွေးဆွေးနဲ့တကယ်ကြိုက်လာရတာလေတကယ်လည်းပျော်စရာကောင်းတယ်အဲ့လိုနယ်ဘေးကလူတွေအဲ့လိုခေါင်းလေးလိုက်တဲ့အဲ့လူတွေအဲ့လိုမျိုးဆက်ဆံတဲ့ဟာမျိုးကောက်ကူလိုက်လို့ကြည့်ရတဲ့ချိန်ရှိရအပြင်းနဲ့ပြည့်ရပေါ့ငယ်တော့ငရေအဲ့လိုတိရစ္ဆာန်ထိမ့်သိမ်းဆောက်ရှောက်တယ်ဖြစ်ချင်တာအဲ့လိုဖြစ်ချင်တဲ့ခါကျတော့ပကြီးလဲဆွဲနေရပကြီးဆွဲနေရနဲ့ဒီဟာဘလို့ပြောပြီးလုပ်လို့ရမလဲမသိဘူးဆိုပြီးတော့အဲ့ဟာကိုစိတ်ဝင်စားတော့လေအဲ့အကြောင်းအရာတွေကလည်းအများဖတ်ဖြစ်နေရပေါ့ဟိုကြက်လေးကတော့တေဝပြန်ပြီးဒီဟိုရေမြင့်လေးကတော့လုံနေနေနေပြန်ပြီးဆိုတာမျိုးရအများနဲ့မြင်နေကြနေရတဲ့ခါကျတော့သူတို့တွေအကြောင်းတွေကိုပိုးဆွဲဖြစ်တယ်အဲ့မှာလူတွေနဲ့အဲ့အကောင်တွေနဲ့ရောပါတယ်အဲ့လိုမျိုးဖြစ်သွား